နေထားအဲ့တော့ကျွန်တော်မြန်မာနိုင်ငံသားတွေခံစားနေရတဲ့ဝေဒနာဒီအာဏာရှင်ကကိုယ့်လက်ဘေးကိုညှစ်ထားတယ်ကိုယ့်ရဲ့အသက်ရှူခွင့်မွေးရပါအသက်ရှူခွင့်ကို तू ကပိတ်ပင်တာနော်ပိတ်ပင်ပြီးကိုယ့်လက်ဘေးကိုညှစ်ထားတယ်ဒါပေမဲ့ तू စိတ်ကောင်းတဲ့အချိန်ကြီးနည်းနည်းလေးဟပေးလိုက်လို့ကို့မှာလေးလေးတစ်ချိုက်လောက်ရှူခိုင်းရင်တော့ကျေးဇူးတင်ပါတယ်လို့ပြောနေရတဲ့ဘဝမှာမြန်မာသူမြန်မာသားတွေကခံစားနေရတာအဲ့တော့ကိုယ့်ရဲ့အသက်ရှူခွင့်ဆိုတာမွေးရရပါပြီးသားအခွင့်အရေးအဲ့ဒါကို तू များကကို့မကြွေးမွေးမဆောက်ရှောက်ဖဲနဲ့ကို့လက်ဘေးကိုအတလွတ်ကိုမိဘကျွေးမွေးဆောက်ရှောက်ပြီးကြီးလာတဲ့ကလေးကိုအတလွတ်လက်ဘေးကိုညှစ်ထားပြီးအသက်ရှူခွင့်ကိုဖြည်းဖြည်းချင်းပဲပေးတာအဲ့တော့ကျွန်တော်တို့ရဲ့ဘဝတွေမှာတစ်သလုံးအသက်ရှူကျက်စွာနဲ့နေလာခဲ့တာပေါ့ဗျာတစ်သလုံးအသက်ရှူကျက်စွာနဲ့နေလာခဲ့တော့အသက်ရှူကျက်တာဒီတာမန်လို့ကျွန်တော်တို့ထင်သွားတယ်ပေါ့ထင်သွားတော့တော်လန်ကကောင်းမှမသိဘူးသူကတချို့ဂျင်လီအဖွားကြီးတွေကလပ်မှာသွားပြီးတော့တချင်းတွေဆိုးပြီးကပြီးတော့မှဟိုရွှန်စရာကောင်းတယ်ဗျာစောက်သက်ပဲကြီးသွားတာအုံနောက်ကမပါပါဘူးဘာဖြစ်လို့ဆိုတော့ तू ကလက်ဘေးညှစ်ခံရတဲ့ဘဝမှာနေလာခဲ့တာရိုးဆွေးသွားတော့အသက်ဝောက်အောင်မရှူရတဲ့ဘဝမှာသူတို့ကကြတော့အဲ့ဒါသူတို့ရဲ့ lifestyle ပုံမှန်လို့ပဲသူတို့ထင်သွားတာနော်အဲ့တော့ကျွန်တော်တို့ပြည်သူကျွန်တော်တို့နောက်မှာကျွန်တော်တို့ပြည်သူပဲရှိပြည်သူတစ်မျိုးပဲရှိတယ်ပြည်သူတစ်မျိုးပဲရှိတဲ့အတွက်ကြောင့်မို့ဟိုပြည်သူရှိရနေကျွန်တော်ခဏခဏတောင်းရတာပါဗျာဒီလိုမျိုးတိုင်းပြည်ကိုပလင်ပေါ်ခွေးတက်နေတဲ့အချိန်မှာခက်ခဲကြက်တဲတယ်ဆိုတာလည်းနားလဲတာပေါ့ကျွန်တော်တို့မှာကကြီးသုံးပါစိုက်ကတ်နေရတာပေါ့အဲ့ဒီအချိန်မှာခက်ခဲတယ်ဆိုတာနားလဲဒါပေမဲ့အဲ့ဒီခက်ခဲမှုတွေကြားထဲမှာကျွန်တော်တို့ခေါင်းငုတ်ခံပြီးတော့မှခက်ခဲမှုတွေကိုကျွန်တော်တို့မရင်ဆိုင်ဘူးဆိုလို့ရှင်ကျွန်တော်နှစ်ပေါင်းမြောက်များဆိုတာခက်ခဲဦးမှာပဲကျွန်တော်တို့သေသွားပြီးတဲ့အခါကျွန်တော်တို့ရဲ့သားသမီးတွေလည်းခက်ခဲနေဦးမှာပဲအဲ့တော့ဒီခက်ခဲတွေကိုကျွန်တော်တို့အခုလက်တွေ့ကြကြအခုပဲဖြေရှင်းမယ်ပေါ့နော်အဲ့အခက်ခဲတွေကိုလက်တွေ့ကြကြအခုပဲဖြေရှင်းမယ်ဖြေရှင်းမယ်ဆိုတော့ကျွန်တော်တို့ဒီအခုတိုင်းပြည်မှာခက်ခဲနေတယ်ဆိုတော့ဒါအုပ်ချုပ်မှုညံ့ဖျင်းတဲ့เนาะတိုင်းပြည်မှာလက်နက်ကင်ထားရင်အရာရာလှုပ်ချင်တာလှုပ်လို့ရတယ်ဆိုတော့ကြက်မပြေတဲ့အစ်ကောင်စီကနေပြီးတော့မှဒါအုပ်ချုပ်နေတဲ့အချိန်ဒီမှာပေါ့နော်ဒါလေဖန်ညင်းနေရွာမင်းတို့မိုးချုပ်လာအဲ့တော့အဲ့လိုအချိန်နေမျိုးနဲ့ကျွန်တော်တို့ကြုံတွေ့နေရတဲ့အခိုက်အတန့်မှာကျွန်တော်တို့ကတော်လန်ရေးလုံယုံကလွယ်ဘာမှရွေးချယ်စရာမရှိဘူးအဲ့တော့ကျွန်ဘာဝပြီးတော့မှကလပ်သားဘာသွားပြီးကခုန်နေတဲ့သူတွေကလွယ်ကျွန်တော်တို့ကျွန်စိတ်မရှိတဲ့သူတွေအားလုံးလက်နဲ့ပြရင်နိုင်လှုပ်ချင်တယ်လို့လှုပ်လို့ရတာကိုမခံကျင်တဲ့သူတွေအားလုံးကတော်လန်ရေးလုံရမှာအဲ့တော့လူငယ်လူရွယ်တွေကလက်နဲ့ကင်ပြီးတော့မှတော်လန်ရေးလုံတယ်ထောက်ဖို့လုံရမယ့်သူတွေကထောက်ဖို့လုံရမယ်ကျွန်တော်တို့ဒီစစ်အာဏာရှင်စနစ်အောက်ကနေကျွန်တော်တို့လွတ်မြောက်အောင်ကျွန်တော်တို့ကြိုးစားရမယ်အဲတိုင်းသားရေးရပထဝီနိုင်ငံရေးဖြစ်တဲ့အကြောင်းအရာတွေကိုစပွဲဝိုင်းမှာဆက်ပြီးတော့မှကျွန်တော်တို့ဆွေးနွေးမယ်ဘုံရန်သူကိုကျွန်တော်တို့အရင်ဆုံးတိုက်ခိုက်ဖို့လိုတယ်အဲ့တော့ဘုံရန်သူဆိုတော့စစ်ကောင်စီကနှစ်ပေါင်း80ကျော် institution ခိုင်ခိုင်မာမာနဲ့တိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကမနေ့တနေ့ကမှလက်နက်ကင်ပြီးတော့မှလက်နက်ခဲရင်စုဆောင်ရင်တိုက်ခိုက်ရင်လေ့ကျင့်ရင်တင်ကြားရင်စုဆောင်ရင်တိုက်ခိုက်ရင်လေ့ကျင့်ရင်တင်ကြားရင်နဲ့ကျွန်တော်တို့စုဆောင်တဲ့အချိန်မှာစုဆောင်တယ်စုဆောင်တဲ့အချိန်မှာနော်တရင်တစ်ဖွဲ့ကနေလက်နက်ခဲရင်စုဆောင်တဲ့အချိန်မှာရဲဘော်ရဲဘက်ကနေပြီးတော့လေ့ကျင့်ရတယ်အဲ့တော့စုဆောင်မှုနဲ့လေ့ကျင့်မှုပြည့်ဝတဲ့အခါကျရင်ကျွန်တော်တို့ကတိုက်ပွဲဝင်ရတယ်တိုက်ပွဲဝင်ပြီးတော့မှကိုပိုင်နိုင်သလောက်တစ်ထွာတစ်မိုက်တစ်ပေနှစ်ပေအဲ့ဒါလေးကိုထိမ့်သိမ်းရတယ်နေမြေထိမ့်ရတယ်ပေါ့အဲ့အဲ့နေမှတစ်ခါပြန်ပြီးတော့မှတိုက်ခတ်ရင်စုဆောင်ရင်တိုက်ခတ်စုဆောင်ရင်လေ့ကျင့်ရင်ကျွန်တော်တို့စစ်တင်တဲ့အခြေခံဘယ်လောက်ရှိလို့လဲတစ်လပဲနှစ်လအလွန်ဆုံးပဲအဲ့တော့ကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ဖြတ်တန်းလာတဲ့ရဲဘော်ဘဝမှာစုဆောင်ရတယ်စုဆောင်ရင်းနဲ့လေ့ကျင့်ရတယ်လေ့ကျင့်ရင်စုဆောင်ရင်းလေ့ကျင့်ရင်စုဆောင်ရင်းနဲ့ပြည်စုံလာတဲ့ခါတစ်ခါတိုက်ပွဲပြန်ဖော်ဆောင်ရတယ်အဲ့တော့တိုက်ပွဲဖော်ဆောင်ပြီးွားရင်ကို့မှာပစ္စည်းကကုန်သွားပြဲရောကိုနေမြေထက်ချက်လို့ရတာလေးကအလွန်ဆုံး7ပေ20ဒီလောက်ထက်ချက်တယ်ဗျာအဲ့ဒါနဲ့တစ်ခါပြန်စုဆောင်ရင်းတိုက်ခိုက်ရင်ပြန်စုဆောင်ရင်းတိုက်ခိုက်ရင်လေ့ကျင့်ရင်းနဲ့တစ်ခါပြန်တိုက်ခိုက်တယ်အဲဒီလိုမျိုးနဲ့ကျွန်တော်တို့တွေကအဖြစ်အပျက်နဲ့လက်ရှိတော်လန်ရေး PDF တွေစုံမမှုနေမြေကျပြန့်လာပြီးတော့မှဟိုဒီလိုမျိုးအခြေအနေမျိုးသူတင်ကိုတင်အခြေအနေမျိုးရောက်လာတယ်ဆိုတာနှစ်ပေါင်း80ကျော်နိုင်ငံတော်ဘန်နာ background နဲ့တည်ဆောက်ထားတဲ့အစိုးရတစ်ခုကိုကျွန်တော်တို့နှစ်နှစ်သုံးနှစ်အတွင်းမှာဒီလောက်ထိကျင်းမှနေအောင်ကျွန်တော်တို့တိုက်ခိုက်တယ်ဆိုတာကျွန်တော်တို့ဘလောက်ထိပြင်ဆင်ရမလဲဘလောက်ထိစုဆောင်ရမလဲဘလောက်ထိလေ့ကျင့်ရမလဲဘလောက်ထိချွေးတွေသွေးတွေရင်းရလဲဆိုတာကိုကျွန်တော်သိစေချင်တယ်သိစေချင်တယ်ပေါ့နော်အဲဒါကြောင့်မို့အလှခံရတဲ့အကြောင်းရင်းကတော့နော်ဒါပဲဒါအသေးမွှားလေးဝယ်တာကိုပဲကျွန်တော်ပြသေးတာနော်
တခါတလေတိစီချင်းလို့အသေးမွားလေးဝယ်တာကိုပဲပြသေးတယ်ဒါတိုက်ပွဲတပွဲစာအောင်သုံးလို့မရဘူးဒါတပွဲစာအောင်သုံးလို့မရဘူးအချီမပါသေးဘူးလက်နဲ့မပါသေးဘူးရိတ်ခါမပါသေးဘူးအဲ့တော့စစ်သုံးစီးကကြီးမြင့်တယ်ကျွန်တော်တို့လည်းစစ်ပွဲကိုမလိုလားဘူးကဘာမောမြန်မာမောစစ်ပွဲကိုကျွန်တော်တို့လည်းလိုလားနေတဲ့ကောင်မဟုတ်ဘူးဒါမဲ့ဆက်ကဆကကျွန်တော်တို့ရဲ့ဘဝတွေကိုဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီမှကြီးဒီလိုမျိုးလေပင်ကိုဒီလိုမျိုးညှစ်ထားတယ်ဗျာအဲ့လိုညှစ်ထားပြီးတော့မှနည်းနည်းလေးလျှော့ပေးတယ်အသက်ရှူကောင်းရုံလောက်ပေါ့နော်။တော့အသက်ရှူကောင်းရုံလောက်လျှော့ပေးတယ်။အဲအဲ့ဒါကိုအဲ့လိုလျှော့ပေးလာတယ်လေးကူမှကျွန်တော်တို့ကကျေးဇူးတင်နေရတဲ့အနေထား။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံသားတွေခံစားနေရတဲ့ဝေဒနာဒီအာဏာရှင်ကကိုယ့်လေပင်ကိုညှစ်ထားတယ်ကိုရဲ့အသက်ရှူခွင့်မွေးရပါအသက်ရှူခွင့်ကို तू ကပိတ်ပင်တာနော်ပိတ်ပင်ပြီးကိုယ့်လက်ပင်ကိုညှစ်ထားတယ်ဒါပေမဲ့ तू စိတ်ကောင်းတဲ့အချိန်လေးနည်းနည်းလေးဟပီးလိုက်လို့ကို့မှာလေလေးတစ်ချိုက်လောက်ရှူရရင်ကိုကျေးဇူးတင်ပါတယ်လို့ပြောနေရတဲ့ဘဝမှာမြန်မာသူမြန်မာသားတွေကခံစားနေရတာအဲ့တော့ကိုရဲ့အသက်ရှူခွင့်ဆိုတာမွေးတွေကပါပြီးသားအခွင့်အရေးအဲ့ဒါကို तू များကကို့မကြွေးမွေးမဆော့ရှော့ဖဲနဲ့ကို့လက်ပင်ကိုအတလွတ်ကို့မိဘကြွေးမွေးဆော့ရှော့ပြီးကြီးလာတဲ့ကလေးကိုအတလွတ်လက်ပင်ကိုညှစ်ထားပြီးအသက်ရှူခွင့်ကိုဖြည်းဖြည်းချင်းပဲပေးတာအဲ့တော့ကျွန်တော်တို့ရဲ့ဘဝတွေမှာတစ်သလုံးအသက်ရှူကျက်စွာနဲ့နေလာခဲ့တာပေါ့ဗျာတစ်သလုံးအသက်ရှူကျက်စွာနဲ့နေလာခဲ့တော့အသက်ရှူကျက်တာဒီတာမန်လို့ကျွန်တော်တို့ထင်သွားတယ်ပေါ့ထင်သွားတော့တော်လန်ကခေါင်းမဲမသိဘူးတဲ့တချို့ဂျင်လီအဖွားကြီးတွေကလပ်မှာသွားပြီးတော့သချင်းတွေစိုးပြီးကပြီးတော့မှဟိုယွန်းစရာကောင်းတယ်ဗျာစောက်သက်ပဲကြီးသွားတာအုံနောက်ကမပါသွားဘူးဘာဖြစ်လို့ဆိုတော့ तू ကလေပင်ညစ်ခံရတဲ့ဘဝမှာနေလာခဲ့တာရိုးဆွေးသွားတော့အသက်ဝောင်းမရှူရတဲ့ဘဝမှာသူတို့ကကြတော့အဲ့ဒါသူတို့ရဲ့ lifestyle ပုံမှန်လို့ပဲသူတို့ထင်သွားတာကျွန်တော်တို့ကအဲ့လိုမဟုတ်ငါးနှစ်အသက်ရှူခွင့်ရတဲ့အခါမှာလေဝဝရှူရတဲ့အရသာကိုကျွန်တော်တို့ကတိတယ်တိတဲ့အတွက်ကြောင့်မို့ကျွန်တော်တို့လေဝဝရှူရတယ်အခုကျွန်တော်တို့လေဘင်းကိုပြန်ညှစ်ခံရတယ်ကျွန်တော်တို့လူတို့ဟာဆန္ဒပြယုံလေးနဲ့တက်ခံရတယ်ဆန္ဒပြယုံလေးနဲ့ကျွန်တော်တို့အသက်ခံရတယ်ဆန္ဒပြယုံလေးနဲ့ထောင်နေနှစ်အကြီးကြရတယ်အဲ့တော့ကျွန်တော်တို့ထောင်ကြစရာဘာအကြောင်းမှမရှိဘဲနဲ့ကျွန်တော်တို့ရဲဘော်ရဲဘက်ညီကိုတွေကထောင်ကြရတယ်ပြည်သူလူထုကဒါမဲ့အဲ့ထောင်ကနေပြန်လွတ်ပေးလိုက်လို့ရှိရင်ကျေးဇူးတွေတင်နေတာအဲ့မှာအမှန်တကယ်တော့ကိုယ့်လေဘင်းရဲ့ကိုယ့်ရဲ့သက်ရှူခွင့်ကို तू ကလေဘင်းကိုနေတူညှစ်ပြီးပိတ်ထားတာအဲ့တော့နည်းနည်းလေးသက်ရှူခွင့်ရအောင်ဟပေးလိုက်တယ်ဆိုကျွန်တော်တို့ကကျေးဇူးတွေတင်အာလွတ်ပေးတယ်ပေါ့လွတ်ငင်းချမ်းသာမေတ္တာတရားပေါ့လွတ်ပေးတယ်ပေါ့အဲ့ဒါဒါမျိုးပေါ့အမှန်တကယ်တော့ကိုယ်သက်ရှူခွင့်နဲ့ကိုလွတ်လွတ်လပ်ရှူရမှာညှစ်ပြီးသားလက်လေးကိုနည်းနည်းလေးဟပေးတာကိုကျွန်တော်တို့ကကျေးဇူးတွေတင်နေရတဲ့ဘဝပေါ့အဲ့တော့ကျွန်တော်တို့ကတော့ကျေးဇူးမတင်နိုင်ဘူးတင်တယ်ကဘာစောက်ချောင်းမှလည်းမရှိဘူးစစ်ကောင်စီကိုအဲ့တော့ကျွန်တော်တို့လေပင်းကိုလက်ထားညှစ်ထားတဲ့လက်တွေကိုကျွန်တော်တို့ကရိုက်ချရမယ်ရိုက်ချဖို့အတွက်ကျွန်တော်တို့မှာအားရှိရမယ်အားရှိဖို့အတွက်ကျွန်တော်တို့ဓာတ်တွေစုဆောင်ရအခုဆိုဗျာကျွန်တော်တို့ကတော့ဒီ legitimate မဖြစ်တဲ့မဖြစ်သေးဘူးပေါ့စကားစကားလည်းlegitimate မဖြစ်ဘူးအယူကြီးကလည်း legitimate မဖြစ်သေးဘူးအဲ့တော့ကုလသမဂ္ဂမှာကျွန်တော်တို့ legitimate ဖြစ်ပြီးတော့မှကျွန်တော်တို့လယ်စည်းကိုမညစ်တဲ့အစိုးရတက်လာဖို့အတွက်เนาะကျွန်တော်တို့လူထုရွေးကောက်ခံအစိုးရဖြစ်လာဖို့အတွက်ကျွန်တော်တို့ဒီတိုက်ပွဲဝင်ရတာပေါ့ကျွန်တော်တို့ရဲ့အသက်ရှူခွင့်အတွက်ကျွန်တော်တို့ဟိုတိုက်ပွဲဝင်နေရတာပေါ့အဲ့တော့ကျွန်တော်တို့မှာ background ဆိုတာပြည်သူလူထုပဲရှိတယ်เนาะတိုင်းပြည်ကနေခိုးထားပြီးတော့မှရတဲ့ကာကွယ်ရေးအသုံးစရိတ်တွေကိုနိုင်ငံခြားတိုင်းပြည်တွေကိုမကာကွယ်ဘဲနဲ့ကိုယ့်လူထုကိုပြစ်တတ်နေတဲ့စစ်တပ်လို့တော့ကျွန်တော်တို့ကအလူမခံပဲနေလို့မရဘူးဗျ။အဲ့တော့ကျွန်တော်တို့ရန်ပုံငွေရှာရတယ်။ကျွန်တော်တို့ကိုယ်တိုင်ပဲရန်ပုံငွေရှာရတယ်။ကိုယ်တိုင်ပဲစုဆောင်ရတယ်။ကိုယ်တိုင်ပဲလေ့ကျင့်ရတယ်။ကိုယ်တိုင်ပဲတိုက်ပွဲဝင်ရတယ်။အဲ့တော့တချို့လူတွေလည်းပြောကြတယ်အာမချောင်နဲ့လွယ်တယ်ထင်လာလို့ကြည့်လိုက်။လွယ်တယ်ထင်လာလို့ကြည့်လိုက်။ Justice ဆိုကြမှာခေါင်းဆောင်လှုပ်ချင်တယ်ဆိုလို့ရှိရင် Justice ဆိုကြပေးမှာရှောက်လာတင်လိုက်။အရင်ချင်းပြည့်ပြီလေဆိုလှုပ်လိုက်ကျွန်တော်တို့နားလိုက်မယ်ကျွန်တော်တို့လည်းမောတယ်နားကျင်တယ်သိတာ၃နှစ်သာတော့တွင်းမှာ၃ရက်ပြည့်အောင် free time မနေဘူး၃ရက်ပြည့်အောင် free time မနေဘူးစိတ်လွတ်လပ်လို့၃ရက်တောင်မနေဘူးအဲ့လောက်ထိကျွန်တော်တို့ကိုယ့်ရဲ့အသက်ရှူခွင့်တော့ကိုယ်တိုက်ပွဲဝင်နေတယ်အဲ့တော့လူထုအနေနဲ့ကိုယ့်ရဲ့အသက်ရှူခွင့်နဲ့တိုက်ပွဲဝင်မှာထောက်ပံ့သင့်တာထောက်ဖို့သင့်တာထောက်ဖို့အခုချိန်မှာຫນွေဦးဒေါ်လန်ရေးမှာຫນွေဦးဒေါ်လန်ရေးရဲ့ရေးစီးကြောင်းမှာအလုံးကရေစံတက်နေရတဲ့ဆော်မွန်ငားတွေကြီးပဲရောက်ရှင်းစီတိုင်းကတော်လန်ရေးသမားတွေကြီးပဲအဲ့တော့ကိုယ့်ကိုတော်လန်ရေးသမားလို့ခံယူပါပါဝင်ထောက်ပံ့ပါပါဝင်ထောက်ပံ့နိုင်ခြင်းမရှိပါကအသက်အရွယ်ပြည့်လို့ရှင်ပီဒီအထဲကိုလာဝင်ပါစစ်ကောင်စီကနေပြီးတော့မှခေါ်တဲ့ပြည်သူစစ်ထဲကိုမဖြစ်မနေလိုက်ရလို့ဝင်ရတယ်ဆိုလဲကျွန်တော်တို့က
sit gong si lo be tam man ma chan lo ba pya pya ta ta che mo ma be a lo a ywe yauk de tu de tan bi taw win than saung nai ne khon a bla shi de tu de ya pdf the o mya mya win ja ba thau ban nai ne tu de ya thau ban ba khmyar lo tan bi ya nei ba de kha ja do tacha nai ngan da de ne chan lo myama bi da de blao kwa ha che phit le so chan pya pya ma iphone ta long wa dollar 1200 be shi de blao le dollar 1200 be dollar 1200 so bwa yi mho နိုင်ငံသားတယောက်အတွက်အမေရိကန်မှာရှိတဲ့လူတယောက်အတွက်ကဒေါ်လာ1200ဆိုတာသူကတလမှာเนาะဟမ်ဘာဂါစားပြီးတော့ဟမ်ဘာဂါစားပြီးတော့ iPhone တစ်လုံးပေါ်လာလိုက်တဲ့အချိန်မှာဘက်ခနဲ့ဆိုတစ်နှစ်တစ်ခါပဲလေ iPhone ကတစ်နှစ်တစ်ခါပဲပေါ်တာတစ်နှစ်တစ်ခါပဲပေါ်တဲ့အကြောင်းမို့ iPhone ပေါ်လာတဲ့အချိန်မှာဟမ်ဘာဂါကောင်းကောင်းစားပြီးတော့1200ဘက်ခနဲ့ဆိုပြစ်ပေးပြီးတော့မှဝယ်လိုက်လို့ရတယ်ဘာဖြစ်လို့သူရဲ့အခြေခံလစာအလောက်မကောက် iPhone တစ်လုံးစာမကောက်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံသားတွေကကြတော့ဘာသွားဖြစ်လဲဆိုပြောပြမယ်။ဟိုကိုလုံးစာကိုလုံးမကိုစားတဲ့ဆိုတဲ့လူတွေကိုသိစေချင်တာနော်။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာအခြေခံလစာ3သိန်းဆိုပါဆိုဗျာအခြေခံလူတယောက်ခုန iPhone ဝယ်ကင်တဲ့အခြေခံလူကိုကျွန်တော်ပြောတာနော်။အလုံးလုံးတဲ့အခြေခံလူကိုပြောတာလမ်းဘေးရတောင်းစားကိုပြောတာမဟုတ်ဘူး။အလုံးလုံးတဲ့အခြေခံလူတယောက်အနေနဲ့သူတို့တလားဆိုဝယ်လို့ရပြီ။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံသားတွေအနေနဲ့ကတော့တလားသိန်း3သိန်းပဲထားဗျာ3သိန်းပေါ့နော်အခြေခံလားတာ3သိန်းအဲ့လောက်မရတဲ့လူတွေအများကြီးပါအခြေခံလားတာ3သိန်းထားအဲ့တော့10လားဆိုလို့ရှိရင်ကျွန်တော်တို့ကသိန်း30 12လားဆိုလို့ရှိရင်36သိန်းပေါ့တစ်နှစ်ဆို36သိန်းရတာပေါ့မြန်မာငွေပေါ့နော်အဲ့တော့ iPhone ဝယ်လို့ရတာဆိုမရဘူးအဲ့တော့2နှစ်စု36သိန်းဆိုလို့ရှိရင်82သိန်းအဲ့82သိန်း2နှစ်စုရင်82သိန်းခင်ဗျားစားစရိတ်ဖယ်အောင်ဗျာထမင်းတစ်မျိုးပဲစားအမင်းတမျိုးပဲစားပြီးနှစ်နှစ်စုမှ iPhone တစ်လုံးခင်ဗျားဝယ်နိုင်မယ်။တာမန်အခြေခံလူတန်းစားတယောက်။သူများနိုင်ငံမှာဟမ်ဘာဂါစားပြီးတလားဆိုဝယ်နိုင်ပြီ။ကျွန်တော်တို့ကနှစ်နှစ်ထမင်းတမျိုးပဲစားပြီးတော့မှဝယ်မှအဲ့ဒီ iPhone ဝယ်နိုင်မှာ။အဲ့တော့ကိုလုံးမကိုစားရဆိုတာမှန်လား။မှန်လား။မမှန်ဘူး။ကိုမှလုံးပိုင်ခွင့်လည်းမရှိဘူး။ဘာလို့ဆိုတော့နိုင်ငံခေါင်းဆောင်ဒီစစ်အစိုးရဦးဆောင်တဲ့ခေါင်းဆောင်တွေကကောင်းမှမကောင်းတာမကောင်းတဲ့အတွက်ကြောင့်မို့ပြည်တွင်းထုတ်ကုန်လဲဘာမှမရှိဘူးပြည်တွင်းထုတ်ကုန်မရှိတော့အလုတ်ကင်လဲဘာမှမရှိဘူးအလုတ်ကင်လဲရှားပါတယ်အလုတ်ကင်ရှားပါတဲ့အတွက်ကြောင့်မို့ဟိုဘယ်လိုပြောနိုင်ငံမှာအလုတ်ကင်ရှားပါတဲ့အတွက်ကြောင့်မို့လူတိုင်းဝင်ဝင်မရှိတဲ့အတွက်ကြောင့်မို့နိုင်ငံအချက်တဲတာပေါ့သိလားကိုယ်နိုင်ငံကလဲဘာမှမထုတ်ဘူးသူများနိုင်ငံကတင်သွင်းတဲ့အတွက်ကြောင့်မို့အတင်သွင်းကုန်တွေကိုလဲတင်သွင်းကုန်တွေကိုလဲဟိုတင်သွင်းခွင့်ရလဲတည်တဲ့အတိုင်းပဲပါမစ်ဈေးတွေကလဲကြောက်စရာကြီးအဲသူကသူကနိုင်ငံသားကုန်တွေကိုတို့ကတော့လက်မခံဘူးပေါ့တို့ကတော့ပြည်တွင်းဖြစ်ကိုပဲအားပေးမယ်ဆိုတော့စောက်တော့သားအုံနောက်နေနဲ့နိုင်ငံသားတင်သွင်းကုန်တွေကိုအဲ့မှာအခွန်ပါမစ်တွေစွတ်ပြီးတော့မှဈေးကြီးတော့ဘာဖြစ်လဲဆိုတော့ကိုယ်နိုင်ငံသားတွေဘာမှမထုတ်နိုင်တဲ့နိုင်ငံကဗျာသူများနိုင်ငံကိုသွားပြီးဆန့်ရှင်ပြန်လုပ်တယ်ဟိုသွင်းကုန်တွေကိုသိရမလားဟိုတက်အများကြီးကောက်တော့ဘာဖြစ်လဲဆိုတော့ကိုယ်နိုင်ငံသားပဲဒုက္ခရောက်တာပေါ့ဗျာဟုတ်တယ်လေကိုမဘာမှမထုတ်နိုင်ဘဲနဲ့မာနသွားထားနေတယ်ဆိုတော့စောက်သုံးမှမကြတာအဲ့တော့အဲ့ဒီစောက်သုံးမကြတဲ့စေအောင်စုရဲ့အုပ်ချုပ်မှုအောက်မှာအများကြီးအချိန်တွေကြာကြီးနေလာခဲ့ရတော့ကျွန်တော်တို့ဘဝတွေလည်းဘာစောက်သုံးကြတော့မှာလဲဗျာအဲ့တော့ကျွန်တော်တို့လေပင်းညစ်ခံနေရတဲ့ဘဝကနေကိုယ့်ရဲ့မွေးရပါအခွင့်အရေးဖြစ်တဲ့ကိုယ့်လေကိုယ်ကောင်းကောင်းရှုမယ်အဲ့ဒီမွေးရပါအခွင့်အရေးကိုပဲအခုကဒီလက်နက်ကင်လူတစုကနေပြီးတော့မှအနိုင်ကျင့်စိုးမိုးလေစည်းညစ်ထားတဲ့အတွက်ကြောင့်မို့တိုက်ခိုက်နေရတယ်တိုက်ခိုက်တဲ့ဆိုတဲ့အကြောင်းမို့ကျွန်တော်တို့နောက်မှာပြည်သူပဲရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့နောက်မှာပြည်သူပဲရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့စုရတယ်ဆောင်းရတယ်လေ့ကျင့်ရတယ်ပြင်ဆင်ရတယ်ပြီးမှတိုက်ခိုက်ရတယ်ကျွန်တော်တို့လည်းအသက်ရှူဝါကျင်လို့တိုက်ခိုက်နေတာကြားလားအသက်ရှူရက်ကျင်လို့တိုက်ခိုက်နေတာမဟုတ်ဘူးသေမှကြောက်တယ်သိလားဒါပေမဲ့လည်းကျွန်တော်တို့ရဲ့အသက်ရှူမောရမှာကိုပိုကြောက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတိုက်ခိုက်နေရတာသိလားတိုက်ပွဲဖော်ဆောင်ပါတိုက်ပွဲဖော်ဆောင်ပါစွတ်အာမချောင်နဲ့ဘာဖြစ်လို့လက်နဲ့ခရင်ဈေးကအဲ့လောက်ကြီးတယ်ဖြစ်ဖြစ်ချင်းစီစုရတယ်ဖြစ်ဖြစ်ချင်းစီစုရတယ်ပြီးရင်ကိုရဲ့လက်နက်ခရင်ပြေဝဖို့စုရတယ်ကိုရီကိုသွေးတိုက်ခိုက်ရေးစွမ်းရည်ပြေဝဖို့အတွက်လေ့ကျင့်သင်ကြားရတယ်ပြီးမှတစ်ခါပြန်တိုက်ရတယ်အဲ့တစ်ခါပြန်ကုန်သွားတယ်တစ်ခါပြန်စုရတယ်အဲ့လိုဖြစ်ဖြစ်ချင်းစီလှုပ်လာတာအဲ့တော့သိစေခြင်းပဲဗျာသိတာမောတယ်အားကြောင့်မို့ဒီပဲအလူပဲခံနေတာပဲတိုက်ပွဲမတိုက်ဘူးတိုက်ပွဲမတိုက်ဘူးသေးသေးမွမ်းမွမ်းလေးတွေမကြွားခြင်းလို့သိတာဒုံနဲ့ဒုံးနဲ့သွားချလိုက်တဲ့ပွဲလောက်ကိုပွဲလို့မတတ်မှတ်လို့ကိုယ်စွဲတို့ကမထုတ်ပြန်တာအဲ့လိုပြောရင်လဲဟိုတခြားသူတွေနဲ့နာဘူးလို့မပြောချင်ဘူးကြားလားဒုံးနဲ့ချလိုက်တဲ့ပွဲကိုပွဲလို့မတတ်မှတ်လို့မထုတ်ပြန်တာသိလား
Alo mi thau bian mae so lo shin ta la ma ye 30 shin pwae 60 law thau bian mae ka raw ma ka u ja la da mae a la law ko chu nu ma pwae u pwae lo pyo bi so lo shin ne mie ya ma jwa ya ma sa khan ya ma pwae lo pyo da ti la alo mi ma pwae lo pyo a chao mo ga raw chu nu ga si ye tadin ne patat lo ga raw ma jwe u jwe ko khan ya ma le ti la jwe de kaung ni khan ya da bae thong san bae chi la a lo ma jwe u phi phi chin di lou ni de yong chin thau ban မယုံကြည်ရင်မထောက်ပံ့နဲ့ဒီနေ့အစားပြီးတီးမခံဘူး Facebook မှာလေလာတိုက်တဲ့ကောင်တွေကိုဘန်းမယ်သိလားငါတို့တော်လန်ရေးလုပ်နေတာခွေးဟောင်တာကိုနားမထောင်နိုင်ဘူးပင်ပန်းတယ်အဲ့တော့ပြည်သူလူထုအနေနဲ့ကျွန်တော်တို့ဒီရေစံကိုတက်နေရတဲ့ဆော်လမွန်ငါးတွေဖြစ်တယ်တယောက်ချင်းစီပါဝင်ပါထောက်ပံ့ပါကိုတက်နိုင်တာကိုလုပ်ပါကျွန်တော်တို့လက်တွဲညီညီရှေ့ဆက်မယ်ကျွန်တော်တို့သွားမယ်ကျွန်တော်စိတ်ကူးပေါက်လို့ဓာတ်တွေကိုလာပြတာပေါ့ဗျာမပြတာတွေတပုံဝင်းကြံနေတယ်တခါတလေဒီဟာတွေဝယ်ပြီးွားရင်အကျွေးတွေနဲ့ပြီးတာကိုမသုံးဖြုတ်လိုက်ရတဲ့အကျွေးတွေအတွက်ခေါင်းခဲသောနေရမြားဆိုပြီးစာအုပ်တောင်ထုတ်ချင်တယ်ဒီလားဒီလားဒီလားကိုတပြတ်ကိုရဲ့ဘဝအတွက်စားသောက်ဆိုင်မှာဘီယာတစ်ခွက်တောင်မတောက်လိုက်ရတဲ့အကျွေးတွေအတွက်သူများဖုံးဆက်တာကိုဖုံးပိတ်လိုက်ရတဲ့ဘဝများတို့ဒီကခင်ဗျားတို့ရီဘောပြောပြနေတာစောင်းတော့ထုတ်ခြင်းနဲ့စောင်းတော့ထုတ်ခြင်းနဲ့အဲ့လိုမျိုးဘဝတွေကမလွယ်ဘူးဗျာဒီလားမလွယ်ဘူးတော်လိုင်းလို့ရတာခွေးရလဲဟောင်းတယ်ကိုလူဒူးကလဲတော်လိုင်းလူဒူးလို့ပြောတဲ့ကောင်တွေကလဲအတုလားဆက်လားမသိဘူးဝေဖန်တယ်အဲ့ဒါလည်းခံရသေးတယ်ကျွန်တော်ပြောပါမယ်ကျွန်တော်တို့ကရုပ်ရှင်ရိုက်နေတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ရုပ်ရှင်မင်းသားအားပေးသလိုတော့လာအားမပေးနဲ့သိလားချစ်လိုက်တာတဲလေးရဲ့ဘာရဲ့ညာရဲ့ဒီလောက်ပဲပြင်ဘာမှရန်ပုံငွေရမလာဘူးသိလားပြင် Facebook Messenger မှာလည်းသိရမလားဟိုဟာချစ်တယ်တောင်းရမ်းမယ်ဘာရဲ့ဟိုစောက်ပေါက်လို့ပဲသားတွေလာပြောပြီးတော့မှရန်ပုံငွေထည့်ဆိုလစ်သွားတဲ့လူတွေကလည်းလာနိုင်မမီးနဲ့ကြားလားကျွန်တော်တို့ကမင်းသားတွေမဟုတ်ဘူးနိုင်မီးခံဘဝတွေမဟုတ်ဘူးသိလားအဲ့ဒါလေကျွန်တော်ပြောပြခြင်းတယ်ကျွန်တော်တို့အဲ့လိုမလုံနဲ့အေးကျွန်တော်တို့အဲ့တော့ကျွန်တော်ပြောရမယ်ကျွန်တော်တို့ကတော်လိုင်းကြီးလုံနေတာဩလူဒုဝေဖန်တာတော့ခံရမယ်ဒီပါလေလာမပြောနဲ့ကျွန်တော်တို့လည်းလူဒုပဲလူဒုကနေမခံနိုင်လို့လက်နဲ့ကင်ပြီးတော်လန်နေတာအချိန်တန်လူဒုပြန်ဖြစ်သွားမှာအဲ့တော့လူဒုဆိုတဲ့အာချောင်တဲ့လူဒန်းသားတည့်ရက်လဲအာမချောင်တဲ့ဒီလားကိုယ်တိုင်လက်နဲ့လာကင်လိုက်စားရှင်ဟုတ်လားအစွမ်းစားရှင်ကိုယ်တိုင်ပစ္စည်းစုလိုက်ပေးစကားစကိုကိုယ်တိုင်တိုက်လိုက်တူတူလက်တွဲကြမယ်အဲ့လိုပဲသွားမယ်ကြားလားငါတို့ဝေဖန်တာကိုခံရမယ်တို့ပါလို့ကြောင်တောင်နေလာမပြောနဲ့ကြားလားမခံဘူးပြီးရင်လည်းရံမုံငွေထက်လာနိုင်မမီးနဲ့မစင်ကြားရနဲ့ကြားလားရုပ်ရှင်မင်းသားအားပေးသလိုအားမပေးနဲ့ရုပ်ချောတာလကားချောတာမဟုတ်ဘူးအဲ့တော့အားလုံးကျမ်းမှာရှင်လန်းကြပါလေကျွန်တော်ပြောတာကျွန်တော်ပြောချင်တာရယ်လည်းပြောပြီးပြီဆိုတော့ရည်စရာလေးတွေပြန်ပြောတာပေါ့ဗျာတိုင်းကြီးလို့လည်းရပါတယ်ဘာမှဖြစ်ပါဘူးတိရအဲ့တော့ okay ကျွန်တော်တို့ဟိုအသက်ရှူကွင်းအတွက်တိုက်ပွဲတူတူဝင်ကြမယ်ဗျာတက်နိုင်သလောက်ရံမုံငွေလာထည့်ပါအောင်ကျွန်တော်ဒီနေ့ဝယ်လိုက်တာပတ်3သိန်းပေါ့မြန်မာငွေဆို3 300ဘူးလောက်ရှိသွားတယ်ပေါ့ဗျာကျွန်တော်1သိန်းပဲချေရသေးတယ်2သိန်းလောက်ဟိုလိုသေးတယ်ပေါ့ဗျာအဲထောက်ပံ့ခြင်းနဲ့စိတ်ရှိတယ်တော်လိုင်းရေးစိတ်ရှိတယ်ဆိုရင်တော့ထောက်ပံ့ပေါ့ဗျာမထောက်ပံ့ရင်လည်းဘာမှမပြောပါဘူးအားလုံးကျမ်းမာကြပါစေအခုချိန်မှာကျမ်းမာရေးရလက်တပါပေါ့ကျမ်းမာချင်းစီလက်တပါဆိုတဲ့အကြောင်းမို့ကျွန်တော်ကတော့ကျမ်းမာပါစေပဲဆူတောင်းပေးနိုင်တယ်ဗျာတည်တာလွတ်လပ်ခြင်းကတော့တိုက်ယူပေးမယ်ဆူတောင်းမပေးဘူး